มิงลาวาเช่นจะมาวินดีบ้าทีวียมยันจะใช้นาวส่งยาตรีนี่ก็เต็มสับไปตัวมาบ้ายามานังยันตรีนี่กบ้าตรีนี่เนี่ยดูอากาศตรีนี่ก็ชูใจยามาว่าเช่นต้องเสียมีมาราโกช่างชาเรอันนี้เนี่ยสัตว์ต้องสีต้องเสียมือเรือสีสีขึ้นผิวตัวเมลูเซลสูดูดีอาการสังสูงอับเยาว์ไว้นัทเท่านั้นสัตว์ต้องนัทเท่านั้นเสรีเป็นอะไรเนี่ยปีรังสุเยยาต้องเข้ามาจีงวิสีมีเดียมยาจินสายนี่นายสีเวมาอะคุลูเปียวสุเกราพิบารีสัตว์ต้องสีสีกากระบาดจมูกเซนงมีแต่ในเรื่องเช่นนี้สัตว์ต้องสีกูเปลี่ยนบ้ากามาอยู่เต็มเดียวมาเซนงจีมีในเรื่องด้วยนั่งเงี้ยงวยต้องเสียมือยนต์เนี่ยต้องเสียมีมาราโกช่างชาเรอันนี้เนี่ยสัตว์ต้องสีต้องเสียมือกูจะไหนเดียวชอบชาต้องเสียเมลูเปียวสุเกบีอะคุณเนี่ยมาสัตว์ต้องสีต้องเสียมือเรื่องกูโอชมูบายต้องเสียมือด้วยโยลงงานต้องจะบาสีสีขึ้นผิวตัวเมลูเปียวจะเก็บไว้ไปจากตรงนี้มีมาราโกช่างชาเรอันนี้เนี่ยสัตว์ตรงนี้ตรงส่วนมือกว่าชอบชาเมลุสเซอุสุดูดีอาจีเกสโซเวงอาเปียวโซเบเมและชินาทาวน์นัสเซเน่นาทาวน์นัสเซตงเป็นอะไรไหมซึ่งกองเสียกาเกย์ตรงนี้ด้วยจะบีเลียนลีดองจอที่ตรงบุยาธาราพิบาร์เลือดด้วยยีจีเรปิญญาอินเนจามาอีกันนามาโรปิญญาอีด้วยจะบีเลียนนาทาวน์จอเนจามาอีด้วยจะบีเลียนเชียชาวเซจดายาธาเรลุติยาวาเรชမြန်မာနိုင်ငံမှာအာဏာသိမ်းနှစ်နှစ်ကျော်ကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူပေါင်း 3,120 နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း 2,298 ယောက်တိရှိလာပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးတင် AABB ကထုတ်ပြန်ထားပါတယ်။ဒီဆင်းရပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်မတ်လ10ရက်ဒီ AABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေရာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။နွေဦးတော်လိုင်းကလာတွင်ဒီနေ့ထိ 16,432 ယောက်လက်ရှိချုံနောက်ခံရရစဖြစ်ပြီးအဲ့ဒီတဲက 9,012 ယောက်ကတော့ထောင်တန်းချမှတ်ခံရရပါတယ်။တော်လိုင်းနဲ့ဆက်ဆက်ပြီးတည်တန်းချမှတ်ခံရရကအကျဉ်းထောင်နေတဲ့ထိန်းသိမ်းခံရသူအရေအတွက်ကတော့103ယောက်ရှိနေပြီးမျက်ကွယ်တည်တန်းချမှတ်ခံရသူ42ယောက်အပါအဝင်121ယောက်ကတော့မျက်ကွယ်ပြည့်တန်းချမှတ်ခံရတာကြောင့်တည်တန်းချမှတ်ခံရသူစုစုပေါင်း145ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တော်အချိန်ဒီအာမခင်နဲ့လွမြောက်သူ24ယောက်ရှိပြီးပြည်လည်လွမြောက်လာသူဦးရေကတော့3841ယောက်ရှိခဲ့တယ်လို့သိရပါတယ်ရှင်တနင်္သာရီတိုင်းလောင်းလုံးမြို့နယ်ပညစ်ကျေးရွာတွေကိုမတ်လ10ရက်နေ့မနက်6နာရီလောက်ကတိုက်ပွဲဖြစ်ပွားတာမရှိပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကတနက်ပစ်ခတ်ဝင်ရောက်လာကနေ၅လုံးကိုမီးရှို့ဖျက်ဆီးခဲ့ပြီးရွာခံတွေလည်းထွက်ပြေးတိမ်းရှောင်နေရတယ်လို့ပညစ်ရွာခံတွေကပြောပါတယ်စစ်သားတွေကဘေးလန်းကဝင်လာမဲနောက်မသိပဲတနက်ပစ်မှသိရတာဖြစ်ပြီးရွာခံတွေလည်းအကုန်ထွက်ပြေးသွားတာပြန်မလာရဲကြသေးဘူးလို့ပညစ်ရွာခံတို့က DVB ကိုပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလူနေအိမ်တွေကိုမီးရှို့ပြီးတဲ့နောက်မနက်9နာရီလောက်မှာတနက်ပစ်ခတ်ကပြန်လည်ထွက်ခွာသွားကြပြီးဘေးလန်းကနေထွက်သွားတယ်ဆိုတာမသိရသလိုအင်အားဘလောက်ရှိတယ်ဆိုတာလည်းမသိရဘူးလို့သူကပြောပါရယ်အင်ဂျင်နီယာကျော်ရှိတဲ့ပညစ်ကျေးရွာစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာရုံးတွေရုံးဆိုင်ရာလောင်းလုံးမျိုးရဲ့အနောက်ဘက်၄မိုင်ခန့်အကွာမှာကပလီပင်လယ်ပြင်နဲ့ကက်လျက်တီရှိပြီးစစ်အာဏာမသိမ်းခင်ကတော့ဒေသတွင်းခရီးသွားတွေပြင်နိုင်ငံသားခရီးသွားတွေပါလာရောက်လည်ပတ်လည်ရှိပါရယ်ပညစ်ကျေးရွာတွေကိုဝင်ရောက်မီးရှို့သွားတဲ့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေဟာကရင်ကြီးရွာဘက်ကနေထွက်ခွာသွားတဲ့တပ်ဖွဲ့ဝင်တွေကတချို့ဖြစ်နိုင်ပြီးအတိအကျတော့မသိရသေးဘူးလို့သဘောစိတ်ရွာခံတဦးကပြောပါတယ်ရှင်စကိုင်းတိုင်းမော်ရွာမြို့ကနေထွက်ခွာလာတဲ့စစ်ကောင်စီရဲ့ကျင်းနီတဲရင်တန်းကိုနှဲ့ရေကန်နဲ့ရေပိုးစားကျေးရွာအကြမ်းမှာမတ်လ10ရက်နေ့မွန်လဲတနအီခွဲကမိုင်းဆွဲတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်9ဦးထပ်မံနေတေဆုံးပြီးစစ်ကား2စီးထိခိုက်ပျက်စီးတယ်လို့ပြည်သူ့ကာကွယ်ရေးအထူးတပ်ဖွဲ့ MSPDF ကပြောပါရယ်မုံရွာလက်ပတောင်းတောင်ကနေထွက်လာတဲ့ကျင်းနီကားတွေကိုအဆောင်ရှောက်လိုက်ပါလာတဲ့စစ်ကောင်စီတပ်သားတွေပါတဲ့ကားတွေကို၄ချိန်မိုင်းဆွဲတိုက်ခိုက်ခဲ့တာလို့ MSPDF ကတာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ကျင်းနီတဲ့ရင်နန်းတွေကို Fighter ကိုမှသုံးလုံးတွဲပရိဒါ3ပွိုင်းနဲ့မိုင်းဆွဲတိုက်ခိုက်ခဲ့သလိုရေပိုးစားရွာချင်းဒီလမ်းနှခွတနေရာမှာလဲ၄လုံးတွဲပရိဒါ2ပွိုင်းနဲ့ထပ်မံမိုင်းဆွဲတိုက်ခိုက်ခဲ့တဲ့အတွက်စည်ရင်တစည်းလမ်းဘေးထိုးကျပျက်စီးခဲ့ပါတယ်။နေ့လယ်2နာရီလောက်မှဆက်လက်ထွက်ခွာလာတဲ့စည်ရင်တဲ့ကိုရေပိုးစားကျေးရွာအလွန်မှာ၅လုံးတွဲပရိဒါ2ပွိုင်းနဲ့တစ်ချိန်၊ဂွေးပင်တော်ကျေးရွာအနီးမှာ၄လုံးတွဲပရိဒါ2ပွိုင်းနဲ့စောင့်ကြိုမိုင်းဆွဲတိုက်ခိုက်ခဲ့ရာနောက်ထပ်စစ်ကားတစည်းထိုးရပျက်စီးသွားခဲ့တယ်လို့ MSPDF ကထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ခတ်မှုကိုမြောင်မြို့နယ်နဲ့မုံရွာခရိုင်တွင်းကဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းတိုက်ခတ်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်သားတေဆုံးမှုစီးရင်ကိုတော့ DVB နေနဲ့တရားအထင်ပြနိုင်တယ်လို့စစ်ကောင်စီဘက်ကလည်းသတင်းထုတ်ပြန်တာမျိုးမတွေ့ရသေးပါဘူးရှင်
ဒီဗီယိုမြင်တဲ့ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝင်းဒီပါ